กูว่ายุบงสวาปีเลยเนาะนอกถ้ายุบงสวากะอวิยายุบงสวาจောက်ต้งสิมาจ้อสิหุมีดูซูวนตะนี้เนาะจังดาลิเนี่ยถ่าแกเลยไอ้นี่ก็บดูว่าเปียวเลยเปียวเลยดูจောက်ชื่อเลยตูก็တော့ตะเหม็งมั้ยจောက်สิบหุเสียลิดีตะเหม็งก็แลจောက်สิทุราเลยลูกจันทร์บามาไม่ตีล่ะโลกนี้มาบหุทุราเลยลูกจันทร์บามาไม่ตีล่ะပြောရင်တော့ကြောက်စစ်ထူခြင်းအမှုပညာနဲ့ယူသွပြီးတော့နေတဲ့ crazy တယောက်ပဲအဲ့ဒါကဆက်ပြောတယ်ကျွန်တော်ဖတ်ပြမယ်နော်ကျွန်တော်ရေးလာအောင်ကမ္ဘာလောကတွင်ကြောက်တုံးတစ်ခုလောက်နူးညံ့သိမ်မွေ့သည့်အရာမရှိနိုင်ဒါဒီကျွန်တော်ဘယ်ရရလဲပြီးတော့ကျွန်တော်ပြောပြအောင်ကမ္ဘာလောကတွင်ကြောက်တုံးတစ်ခုလောက်ချစ်ခင်နှစ်သက်ဖွဲ့ကောင်းသည့်အရာမရှိနိုင်ကြောက်တုံးသည့်အရာခတ်သိမ်းနေပို့၍နူးညံ့သောလူခတ်သိမ်းတို့ရဲ့ပို့၍ချစ်ခင်နှစ်သက်ဖွဲ့ကောင်းသောအရာဖြစ်သည်ကြောက်တုံး၏အတွင်းပထိုင်နှင့်အလှပမှန်သမျှတည်ရှိနေသည်ကြောက်တုံးအတွင်း၌တည်ရှိနေသောဝိညာဉ်ဤတန့်စင်မှုသည်အမောမြတ်ဆုံးတန့်စင်မှုဖြစ်သည်ထိုလှပနှင့်ထိုမောမြတ်သောတန့်စင်သောဝိညာဉ်ကိုရှာဖွေဖော်ထုတ်ပြသည့်အလုံးမှာပျော်စရာအကောင်းဆုံးအလုံးဖြစ်သည်အပြစ်ကင်းဆုံးလို့လည်းဖြစ်သည်ကျွန်တော်ဤလက်တွင်မှဆောက်သွားသည်ကြောက်တုံးအတွင်းဘက်သို့တလွှာပြီးတလွှာစူးနှင့်တိုးဝင်သွားတိုင်းချစ်စရာကောင်းသောကြောက်တုံးကအလှတရားသည်နေကြီးကိုခံစားသည့်ပွန့်ပွန့်ချက်များလိုတစ်ဖက်ပြီးတစ်ဖက်ပွေ့အားသွားသည်အမလေးဟဲ့တင်စားလိုက်တာချီးဦးညွှဲလို့မထင်နဲ့ကျွန်တော်တမိန်နေရာရောက်သွားတာကျွန်တော်ပုံပူတာနောက်တစ်ခါရေးထားတာကသူ့ရဲ့မွေးစားဖခင်ကြီးဖြစ်တဲ့ဘိုးပန်းကြီးသူ့နာဘုံမြမှာအတော်ဆုံးကြောက်စစ်ဘုရားကြီးကသူဆုံးမတာရှိတယ်။တမင်းကြီးနဲ့ငါသားမှတ်ထားဖို့ကကြောက်တုံးတွေမှာသူ့အလွှာနဲ့သူ့အကျော်နဲ့သူတစ်မျိုးစီရှိကြတာကြီးတယ်ပဲ။တည်ငြိမ်တဲ့စိတ်ကျင်လည်တဲ့လက်မေတ္တာရှိတဲ့အသင်းလို့နေနဲ့ထုတတ်ရင်ကြောက်တုံးကကိုယ့်လူကိုလိုက်လာတာပဲအဲ့ဒါကိုမင်းမဖတ်ထားဟာတော်တော်ထူးဆန်းတဲ့စကားတွေပြကျွန်တော်ဘယ်လိုရလဲဆိုတော့ကျွန်တော်ပြီးတော့ပြောပြမယ်ကြောက်တုံးရဲ့အတွင်းသဏ္ဍာန်ထဲမှာတကူတွေတက်တိတွေကင်းအောင်နေတယ်ငါသာသမီးနဲ့အဲ့ဒီတကူတက်တိတွေကိုကိုယ်ကလေးလေးဆက်ဆက်နဲ့ရှာဖွေလိုက်ရမယ်မိမိဟာကြောက်တုံးကိုမိမိစိတ်ကြိုက်ထုလုပ်နေလို့ဘာမှမထားဘူးကြောက်တုံးရဲ့ရှိပြီးအနှစ်သာရကိုရအောင်ရှာဖွေနေသဘောထားရမယ်ပြင်မဟုတ်ကဲ့ပါဆက်ပြောတယ်ကြောက်သားကိုခံရမှာကြောက်စစ်သမားကအရှင်သခင်မဟုတ်ဘူးကြည်စမ်းကြောက်သားကလည်းအရှင်သခင်ဖြစ်တယ်ကြောက်စစ်သမားတယောက်ရဲ့အခြေခံဒါဒီကစိတ်တက်ပဲကြောက်သားကခိုင်းစီသမျှကြောက်စစ်သမားကလိုက်လာရမယ်ဒါကြောက်စစ်သမားတယောက်ရဲ့အဲမူလအခြေခံစိတ်တက်နဲ့ကိုချင်းတရားနဲ့သီလပဲပြောရရင်တော့သမာဓိပဲကျွန်တော်အဲ့ဒါဘယ်ရရလဲဆိုတော့ဒီလိုပြဒီဝတ္ထုရေးစင်ကကျွန်တော်ဟာဗဟမနေတယ်ဘာမှကျွန်တော်တို့အမှတ်ရှိကိုမင်းကိုချင်းလားဟိုးတော့ကတော့ the old ex office of AFL ဘောရဖဆပလာဌာနကျူဟောင်းအဲ့ဒီရဲ့ကျွန်တော်ဖခင်ကြီးကိုယဉ်ကျေးဌာနကနေပြီးတော့တထက်တည်းကလေးပေးထားတယ်ကျွန်တော်အဲ့ဒီကျွန်တော်တထက်တည်းကနောက်ဖက်အဲ့ဒီရဲ့ရှေ့မှာဘာရှိလဲဆိုတော့ပကြီးပပူးကျောင်းကျောင်းကြီးလေးမျိုးနဲ့ကျွန်တော်ထိတွေ့ရတာပေါ့ဆရာကြီးမြတ်ကျော်တို့ဆိုင်ဦးသေးဟာလို့ဆိုင်ဦးလုံးကျွေးလို့ဆိုင်ဦးဒုက္ခအဲ့ဒီထက်မှာဘဘူးဆရာကဦးစုတင်တဲ့သူကဂျာမနီကနေပြီးတော့ဘဘူးနဲ့မာစတာပြီးလာခဲ့တာတကယ်ပညာရှင်အဲ့ဒီမှာသူ့ရဲ့ဘဘူးတင်နန်းခန်းလေးထဲမှာကျွန်တော်အိမ်ကနေကျွန်တော်လှမ်းနေတယ်ဘယ်လိုမှပါနေဟာရှင်ဦးတင်နဲ့ဘလတ်စတာကြီးနဲ့ရှင်နေလို့လဲပါညာတက်သားဘဘူးကျွန်တော်သိမထွေးအောင်ကြောက်ချစ်ဘဘူးဆိုတာဝေးလာဝေးပေါ်ပြကျွန်တော်မတွေ့ရအောင်ဖြစ်နေကျွန်တော်ကြောက်စစ်ဘဘူးသိကျင်လာဒီဝတ္ထုကျွန်တော်ရေးတော့မရှိသမိန်ချောင်းသေးဖို့တော့မရှိချိန်မှာအဲ့တော့ကျွန်တော်သိကျင်လာကကြောက်စစ်ဘဘူးဆရာတယောက်ရဲ့နှလုံးသားစိတ်ဓာတ်ခံယူချက်ဘာရှိသလဲဆိုတာကျွန်တော်သိကျင်လာအဲ့တော့ကျွန်တော်ဆရာဦးစုတင်မေးကြည့်တယ်ကြောက်ဘဘူးဆရာကျွန်တော်အခုမန္တလေးမှာလာမသိအခြေချနေတဲ့ဘဘူးဆရာကျွန်တော်တော့ညီပေါ့ဗျာဦးအောင်ကျော်လို့ခေါ်ပါဘဘူးညီရှင်အောင်ကျော်ညီလို့အခုလိုနေတာမေးကြည့်တယ်ဘဘူးဆရာလေးတွေရဲ့ဘဘူးထုနဲ့အချိန်မှာထားရှိတဲ့အတွင်းစိတ်ဓာတ်ကျွန်တော်နှဲ့နှဲ့ချူလိုက်သိကျင်လာလေဟိုဘဘူးထုကတူအောင်လုပ်တာမော်ရယ်ထိုင်ပြီးတော့တူအောင်မှရှင်လေးနဲ့ဖြည့်လိုက်ပါလေအဲ့လောက်ကြီးကျွန်တော်မသိဘူးသူစိတ်ဓာတ်ဘယ်လိုရှိနေလဲအဲ့တော့ကျွန်တော်မေးတဲ့မေးခွန်းကပဲသိမထီရောက်လို့လားသိမရှင်းလို့လားမသိဘူးသူတို့ဖြည့်လိုက်လဲကျွန်တော်အားမရအောင်ကျွန်တော်လည်းတော်တော်ကတိကပ်ပြက်ကျွန်တော်ညာနှိုက်ပြီးမေးသလားမသိပါဘူးဗျာမေးမိသလားမသိပါဘူးအဲ့တော့ကျွန်တော်ဘာလို့ဆိုကျွန်တော်စာအုပ်တီရှာဖတ်
Saudi Padre, Babu Binia, Johnny Saudi, but General Padimaro, General Babu Tumelu, Joseph Babu, the Mata Yau E. Kansa Jenny, Wooden Lane, Nalungane, Era, General, Pigeonasura. No soon do I do, Valeria. Pema Dari Lesura, Michael Angelus, my body. I don't do it. The man, General Michael Angelu, John, you, General Mapane, they kept him. Aeropim, Salma, Pema Dari Lesura. The Agony and Ecstasy, so Ivan Stoney, the biographical novel of the Michael Angelo. A true buddy, which was not a true buddy. So they have a row. This is our good general. The tongue of the good, yeah, be so that. Tongue of concern, Luna Sabima, Arian is our total. A row. Somebody documented about the entire. Anybody, Michael Angel, to your general, you move your way. Michael Angel losing my general losing like 2 hours, 10 feet, this out of my general Padakaja. Do you ever come here? Wonder like that. General Ariane, the main winning general Pamela. Pabia Menor General. Michael Angel, soon a bone San Luigi, a bone swear, over a bone swear. Machina food. Dillo that lonely, a boy and bone and go where Babutu Yama bore it. Louis, a twin that is how we move even a Palua, Mike Angelu Twila. I know what Mike got to Palu, Tidi, cannot be that with Quessy Kim and Louis couldn't a chill body, a jury, a yearly belly disorders or Lila me. Tobiel and Luke cannot go Quessy Kia, see the map pinna thing, almost over that, Nibonga Charlie me. Anatomy correct, Luke cannot be out, Tibu Drip, Mike Angelu Chusabino, Belu Chusale. Do you be general Pilbella? No? Eddie Crean Piace Cujo. No, Florence Miro. I must see the Crean Piace Cujo. Pony in a diamond and swinging. Pony at Lou Dare to a balloonless room. You know, my angel balloonity. Lou Bons out you, Pony a billet to do. Do me genanim. Lou ye cannot go yet, jet daddy. A yoodie, this hop bony. Could not, daddy. Bellu see the less raw. Pokonga Belu, Joa Belu, Paga Belu, Lemon Belu, Sally having to a Tiddy Jaja Dijin, a TV, and I will to Jena. I didn't yawn to a Bohu to Jena. So rock, not so there to do it, Palasura. Ludi Tare come, eh? Any kind of Awinchima, eh? Giza? No? Any ma to Piajon and Yau there. Zinas you cock Yoke there. Ludi Tare come and Nigar are there. Nanga sing lewa ma si mida and chonta re shama ito mi si ba da piang bi ta na yu ji ba wei ai ma da ga bo jin yo to phwe da ga piang bi lu di kan ne win la le se bi tou tha de ti ta khun na ma ma khaw ngan ni chi sa di wo ne thu tha de lu di a long long twei de kwe si sao mu bu no anatomy tu ma mu bu no ma bu sia michael di lu di ne tu ti ao chin twei bu ma patama a chin phit di to kha tha di kan ne ma lu di ne tu ti ao ti sa chi di To Mamagadi Maluzo, Luigi, who questioned Yaubi. Ah, Charlie. You would give by a letter on you need. Do my bebo, but we are not easy, my dear, but question come with me. If my game you love needed. No, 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 tower, this is easy, I mean. Anima, sweat hope. No car, and we'll chill out you, ma. I'll go over sweat hope, would you never butter over Lucy long you. Anima, car, and we too, to Lucy will do your man and me da. No, para, and it would judge my. Bobby Ma would require, was I yet? She if you were chimber, she already my like going lavi matu, going by the Louis Mida, would they say, like, Margo chocolate on my Louis call along a ball, would it be beat up? Payon and call below Louis long since a cheating. But my six time I leave you not pity. Now Jamas, touch your letter, see that just see. I'm a little hard to need to do the Yamavara. I don't know, yeah, because I was with a quest sick by your energy, give you the carre, kind of memory you won't be singing. ก็ยอมแล้วอ่อๆอ่านปิ้วไปแล้วแต่คราวนี้ลูกพี่เนาะอันนั้นเนี่ยซูแต่มาดุริยาจีนรู้ดอกไปไปว่าให้มีมาดูดูที่ภาษาเนี่ยซีสอะไรต่างๆช่วยอะไรอะไรต่างๆอะไรอะไรต่างๆเนี่ยเนาะอ่ะๆคนน่ะพอกเลยอู้คือยีกันจีเลยเดอีเสชวยจีไปแล้วลูกชายนี่เด้แม่งไปเสียอะไรเด่นอะไรแม่งเอ็นเจลูอู้คือเล่นน่ะมาไปที่ชาจีเด้มีผู้ยอมพี่นี่พี่อะไรยีจีพี่เด้ช่วยผมพ่อเมียเด้ยีคนเดียวกันด้วยเด้ I said, I'm going to go to the house. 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 I
ွဲထားတဲ့ပုံတွေနဲ့ပိုက်တဲ့ဦးရဲထွက်ကြကုန်တော့မှာအနတ်တမျိုးသူလေးလာတာခန္ဓာပီလာကိုသိကျင်လို့နောက်ဆုံးကျတော့နော်လူတွေကိုမူလလန်ချတာသူ့သူထုတ်ပတ်ပြီးတော့အမပြရလာနောက်တနေ့တနေ့လုံးသူထွင်မစားနိုင်ဘူးအနတ်ကြီးကစွဲနေပြီးလည်းမတော်နိုင်ဘူးဟိုတော့အားနေတယ်ထားတော့ဒါဆမိုင်းဒိုကူမန့်ချစ်ဘာသာပြန်တဲ့ biographical novel လို့ခေါ်တဲ့ Michael Angel လို့ကြောင်းကျွန်တော်အဲ့ဒါဖတ်ရတော့မှာဘဝဆရာကြောက်စစ်ဘဝဆရာတမင်ရဲ့စိတ်ဓာတ်ဝင်ကြီးကိုကျွန်တော်သဘောပေါက်သွားပြီ။ဒါပေမဲ့လူတွေလောင်းခွဲစိတ်ဖို့ဒီတော့ကျွန်တော်မရဲဘူး။ဒါအဲ့ဒါလှုပ်လိုက်ရင်မယ်ဆိုရင်အဲ့ဒီကရေးလိုက်မယ်ဆိုရင်ဒါဒီကောင်ချီဦးလို့ဟာဒေါက်ကူမန့်ချီရေးတဲ့ Michael Angel ကိုဗလာပြန်ဖတ်ပြီးတော့ဒီကောင်အဲ့ဒီကခိုးချထားတာဟုတ်တယ်လေ။ဒါကြောင့်မလုပ်ကောင်းဘူး။ပြီးတော့ဘာကြီးကြောက်စစ်ဘဝဘာမှန်းတမိုင်းမှာအဲ့ဒီကို anatomy သိရင်လို့လူတွေကိုတွတ်တိလေးဝင်ခွဲပြီးတော့ကြည့်တယ်ဆိုတော့မကအင်ဂျီလိုတယောက်ပဲရှိတယ်လေစိတ်ပညာလည်းမဟုတ်ဘူးနော်သူကြည့်တာဘုဘူးအဲ့ဒီဝิญญူရလိုက်ပြီးတဲ့နောက်မှာကျွန်တော်ခုနကတမင်ပြောမဲ့စကားလုံးနဲ့ကျွန်တော်ထွက်လာတာအဲ့ဒီမှာရလာတာပဲဟင်အဲ့ဒီမှာအဝေရရုပ်ပုံလားကျွန်တော်ရေးနိုင်ပြီအဲ့ဒီတော့အဲ့လိုရပြီးတဲ့နောက်မှာကျွန်တော်ခုနကဘဘူးပန်းကြီးအဆုံးမစကားတွေတမင်ရဲ့ခံယူချက်တွေအဲ့ဒီရလာတယ်ရလာပြီးတော့ငှဆုံးမှလူကမိမလာလေးရုပ်ပုံသူထုမယ်တဲ့သူကြောက်တုံးကိုချစ်တယ်အဲ့ထဲကနေနှိုက်ယူမယ်ကြောက်တုံးကအင်မတန်နူးညံ့လာကြောက်တုံးကအရှင်သခင်ဘဘူးထုတဲ့လူကအစီပါအင်မတန်ကြောက်စစ်သမားတာမဟုတ်ရင်တော့အလွန်ကြောင်တော်တော်နေတဲ့အတွေးခေါ်ပေါ့ဗျာဒါမဲ့သူကတော့အင်မတန်ချစ်တော့သိကိုကောင်းတဲ့ကဘာအတော်သူ့ကနာဘူးမှာအတော်ဆုံးကြောက်စစ်သမားလာတာညမှာကျွန်တော်တမယုံပေးထားတဲ့ခါလိုက်အောင်ကိုကြည့်ပြီးတော့ပင်လယ်လေးကိုရှူဆက်ပြီးတော့ဇဝင်တွေလည်းလွင့်ပြီးတော့မြေတောင်လေးဆင်းပြီးတော့မဆုံးနိုင်အောင်မြင်နေရတဲ့ဟိုးရတ္တညာပင်လယ်ပင်ကြီးကိုငေးကြည့်ရင်းနဲ့ရည်ဝေးနေရင်းနဲ့အဲ့ဒီမိမလာလေးတယောက်ပုံတူထုမယ်ဆိုပြီးတော့ထုလက်စားရှိတယ်ဘောတက်သွားတယ်ထုနေဇဝင်လေးတွေလွင့်လာတယ်ထုမယ်ဒီကောင်မလေးခံစားချက်လည်းထုမယ်လောက်တန်ရရဲ့ဒီပန်နိုရာမာပေါ့အေယာမမြင်ကွင်းကြီးကိုလည်းခန်းစားပြီးတော့ဒီမိကလိစီမှာကြည်နူးနေတယ်သူထုမယ်ဆိုပြီးတော့သူလည်းအင်မတန်ကြည်နူးတဲ့ပြောင်းလဲတဲ့စိတ်နဲ့နှလုံးသားနဲ့တမိန်ဟာတက်သွားပြီးတော့သူ့မိမလာလေးပုံဆက်ထုထုလိုက်ရင်လည်းဟိုးအိုးကြီးကမိုးကုတ်ဆက်ဝိုင်းမှာပင်လယ်နဲ့ကောင်းရင်နဲ့ထိဆက်နေတဲ့မိုးကုတ်ဆက်ဝိုင်းမှာမိအောင်လေးတွေလက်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 မြင်ရတယ်ဘာပါလိမ့်ဘာမိအောင်မနေပါလိမ့်ဒီချိန်မှာလငားလေးလည်းမရှိတော့ပါဘူး။တေချာကြည့်လိုက်တော့မှအဲ့မှာလမ်းလေးတွေ့ရတယ်။တေချာတမင်ကြည့်လိုက်တော့မှလီဟိုရာတက်တည်တက်လာပြီ။ဒုတိယဝါမစစ်ချီလာပြီ။စစ်လေကြီးတွေနဲ့တမင်ကျွန်တော်အဲ့ဒါနဲ့ပိတ်လိုက်တယ်။နောက်တစ်ခုရုပ်ပုံလာတစ်ခုပြောမယ်။ဝါမရုပ်ပုံလာအခန်းငါဝိပ္ပစာယတ္တဆက်စုရွှေရှာဝဲကောင်းသောဘယံကကြောက်မှုပဲကောင်းသောနော်အဲ့ဒီယတ္တနဲ့ဒုတိယဝါမှာဆက်ထွက်လာပြီးတော့နောက်တစ်ခါဘာတွေဖြစ်သွားလဲဆိုတော့အဲ့ဒီမှာဒုတိယဝါမရဲ့ကျွေးကြော်သံလေးချိန်မောင်းသံလေးဟဲ့တိုက်ပြင်ရနော်စိတ်လေးတွေဟဲ့ဟိုရင်ဥရိယတိစ္ဆာဝါမပါလာအရှင်မင်းပါတယ်အစစ်တီဒီသိုးနာဘူးတော့ငါထောင်းထောင်းရဲ့ချီပက်ကြွတော့ငါလုံးမဲ့ဘယ်နဲ့ကပါ냐ကိုသူ့ရဲ့စစ်ဘီရင်တယောက်ရဲ့ဟိုဦးဝင်းပေါ့ဗျာကျွေးကြော်သံလေးကိုဥရန်ကျွေးသံလေးနော်စစ်ကူလိုလာပြီးတော့စစ်သွေးဆန်တဲ့သူပြောရဲ့အဲဟိုလင်းနေပေါ့ဟိုဟိုပြောဆိုတဲ့နေကြွေးကြော်တဲ့နေနော်အဲ့မှာဟေးရဲမဲ့သုံးဟောင်းကျော်တော့နော်မင်းဘာလုပ်မလဲဟုတ်ပြီကဲမုံလဲရအဲ့မှာကြာဘာလုပ်မလဲဆိုတော့အသားဖြူလဲဂျွန်တယောက်နဲ့အသားမဲနဲ့ဂျွန်တယောက်ကိုပင်လဲလေးပစ်ချက်တယ်စည်သေးတယ်ဟာလှမ်းရင်ညင်သွားတယ်ပေါ့ဗျာအဲ့ဒါကြီးကိုကျွန်တော်ထည့်တယ်ရုဒ္ဒရယတ်ကျန်တန်းသောဝေယနကယတ်အကြောင်းမပဲကောင်းသောဝိပ္ပစယတ်ဆက်စုရွှေရွှေပဲကောင်းသောဝိရယတ္တရေးရင်တော့ယတ္တကိုပါရီကကျွန်တော်အဲ့အရာကိုဟုတ်လားဒီထဲမှာတုံးထားတာပြရအဲ့တော့အဲ့ဒီမှာစပြီးစစ်ဖြစ်ပြီးကောင်းပြီမန္တန်ရုပ်ပြီးစီးပူးစွန်လိုက်ပြီအဲ့ဘာစလုပ်မလဲကဲနန်းနဲ့လင်းအားကြီးသူညဘက်ကြီးရှိတဲ့လားတလားလောက်ကြတယ်ဟိုလီဂေါ်ရတိုင်းပြနေသူ့လမ်းဘုံကြီးရောနန်းနဲ့လင်းအကြီးရောက်ပြီမိုးပေါကင်းနဲ့နတ်ဒီဟိုတာရောက်ပြီအဲ့ဒီမှာတွေ့လိုက်ပြီသူ့နာဘုံခရီး
ဲဒီမှာဘာလုပ်လိုက်လဲဆိုတော့ကဲအဝေရစိတ်ကန်းလို့ဘာလို့ညာတော့မှာသူ့နာဘူးမှာရှိတယ်စိတ်ကန်းနေရှိတယ်လာဒီဒီအဲ့ဒါလေရာမညာအကားသုံးနေဟိုနေအဲ့ကဲလာဇန်းဆိုပြီးတော့တခဲနဲ့ကြွေးကြော်ခုနဘေဝီရှင်မရဲ့နာမတော့ရေရွတ်ပြည့်ရွတ်ပြီးတော့အစင်းလေးရှိရလားဆိုပြီးတော့အကုန်လုံးအဲ့မှာစစ်တကားစစ်မျက်နှာစဖွင့်လိုက်တော့တာပဲဘယ်လိုစဖွင့်လဲဒါကြတဲ့သူ့နာဘူးမှာစိတ်ကန်းမှာညာပြီးတော့တိုက်လေ60ဆင်းနေထားတဲ့ရင်ပြင်မဲ့သွားငါစီကဘယံကတပူဆောင်ချက်ရနေမင်းတို့မိလွယ်တွေစပီးပြစ်ခတ်ရွက်တွေအလုံးသိလေမားရီထော်တဲ့ကိုကိုင်းပိန်နေနေကထော်တဲ့ဆိုညင်သာများညင်သာအုပ်ချုပ်ကဲညီတော့စစ်မီအလှစစ်မီလေစစ်မင်းလေကိုအစုကိုဥဆောင်ပြီးတော့စိတ်ကန်းတက်မကတရှင်တို့စီးနေမှုနေရာယူပြီးမိလွယ်ပြင်မဲ့ရဲမဲ့တွေငါတို့ဆောင်လက်ဆွင့်ရငါတို့ရောက်လာတဲ့ရန်သူမသိဘူးဒါပေမဲ့ရန်သူသိသွားတယ်ဘယံကတပူဆောင်ကြီးပေါ်လာတယ်တမိန်မှုလိုက်တာအဲ့ဒီမှာဘာဖြစ်လဲဆိုတော့နောက်အခန်း6ပြောင်းသွားတယ်ရွှေမီလို့ကျွန်တော်ခေါင်းစဉ်တက်ထားတယ်ရွှေမြေဆိုတာသူ့ဝင်လာဆိုတာရွှေဘုံမိဆိုတာမြေသူ့လာဘုံမိမြေပေါ်မှာကြီးကျယ်တိုက်ပွဲတွေဖြစ်ကြပြီပထမသူ့လာဘုံမိကလည်းဆန်းပစ်တယ်အားတော့လူလူဆန်းပစ်တယ်မိလုံးကြီးတွေလွှဲဟိုပါလွှဲမောင်းကြီးတွေလွှဲမိဆိုရင်အဲ့မှာတင်လေပြင်းနဲ့မှာရောကုန်းပေါ်မှာရောခန္ဓာမှာရောအကြီးကျယ်ချောင်းကြအဲ့မှာအနေထိုင်ုံနေပေါ့ဗျာစစ်ပွဲရတယ်ကျွန်တော်အဲ့ဒါကိုအသေးစိတ်ဖွဲ့တယ်ဟိုကပြစ်လာမင်းနေရဟိုဘက်ကတ်သွားဟိုစစ်မင်းနေရဟိုဘက်ကတ်သွားဒီမင်းတွေလည်းဟိုဘက်ကဒီဘက်ကနေပြီးတော့သူကဒီဘက်ကနေပြီးတော့ရောင်းနေပြီဒီဘက်ကနေပါဟောဟောဟောနေခန္ဓာပေါ်တဲ့အဲ့ဒီမှာရှာပါရူကဝတ္ထုရှိဆန္ဒဖတ်ပေါ်ရတမိုင်းနောက်ခံပြန်ဝတ္ထုရှိထဲမှာယခုခါတဲ့အဲ့ဒါ1980 80လောက်ရှိပေါ့ယခုခါတဲ့တမိုင်းနောက်ခံဝတ္ထုများရေးရင်တန်းဝင်လာတဲ့စာရေးဆရာတယောက်ရှိတယ်တန်းဝင်လာကျွန်တော်နှစ်ဦးပဲရေးရတယ်၎င်းကချီဦးညဖြစ်သည်တဲ့လင်္ကာတိပတ်ချီသူကသူအမှားရေးပေးထားတာနော်သူတပည့်သူဤသို့နာဘုံမိငရဲ့နိဗ္ဗာန်စာအုပ်တွင်တိုက်ပွဲကံကိုကြီးကျယ်ခံရတာသူဖွဲ့ထားသည်စိတ်ကူးကြွယ်ဝစွာဖြင့်တိုက်ပွဲကိုသေုပ်ပေါ်သူရေးထားသည်သူချက်ကချီကျူးစရာဖြစ်သည်သို့တော်အနော်ထိုင်းကျူးကျော်စိတ်ကိုသူမှွင့်အောင်လုပ်ထားသည်အဲကျွန်တော်ပြန်ချပြန်အဲ့တော့ကျွန်တော်ပြောပြအောင်ပဲမိတ်ဆွေများကျွန်တော်ဘလောက်ထိအောင်ဒီတော့မှနှစ်ထားလဲဆိုတော့အလုပ်ထဲမှာအဲ့ဒီပင်လေကြီးကိုဖြတ်ပြီးတော့လီဂောရသူ့နာကွာမှခေါင်းဆောင်နဲ့တိုက်လီဘာကြီးမြင်းနေရောဘာကြီးအဲ့မှာပါဒီဘက်ကဝင်ပေါ့ကီလာကတော်လားဒီဘက်ကသူ့နာဘုံမြေစိတ်ကန်းအဲ့ဒီကဝေရခန္ဓာဘယ်နဲ့အဘေယခန္ဓာဘာကြီးပြီးတော့တခါဟိုကွာသုံးလုံးတွေခမဆောင်ဘိကသုံးပုံထားတယ်သုံးလုံးတွေခမဆောင်အဲ့ပြီးတော့မလူရတွင်မြင်းပြီးတော့ဆင်းနေထားတဲ့ဆင်ကြုံရှိတယ်ဆင်သုံးအောင်လို့ရှိတယ်နော်နော်ဆင်200လားမသိကျွန်တော်သိတော့အများကြီးမေးရဘူးခုနမှန်လန်းဖတ်ပြီးတော့ယုတ်တိမတောင်းပြပါဆိုအဲ့ဒီမှာအဲ့နှစ်ဖက်တစ်ဖက်နဲ့တစ်ဖက်ပြည့်ကြခတ်ကြပြည့်ကြပြည့်ကြဘူးလေကိုကျွန်တော်တို့ရေးတယ်မှလည်းမြေပုံဆွဲတာကျွန်တော်ကျွန်တော်မြေပုံဆွဲတာ map အကျန်းဆွဲတာကီလာသတောင်တန်းရဲ့ဒီနေရာခန္ဓာဒီနေရာကအဝေရာခန္ဓာဒီနေရာသောင်းလို့တဲ့ခန္ဓာဒီနေရာကလမ်းတော်သောဒီနေရာမလူရတယ်ပြင်းပြင်းဒီကပင်လေကြီးဒီဘက်ကနေပြီးတော့ခုနလီကောတွေတက်တယ်ဒီနေရာမတက်ဆွဲတယ်ဒီကနေစစ်မင်းနေတဲ့ရောကျွန်တော်ကိုယ့်အောက်ကိုလမ်းညုံဒီ road map တွေဆွဲပြီးတော့အဲ့မှာကျွန်တော်အဲ့မှာအဲ့ဒီပုံမှာကျွန်တော်ကိုဘဘူအရင်ဆက်ပြောမှာစစ်တိုက်ကြည့်သေးလားကိုဘဘူစစ်တိုက်ကြည့်လို့ကျင်တတ်တော့မှာအဲ့ဒီတိုင်းကျွန်တော်ပြည့်ပြီးတော့ရေးနေတာကိုဒီကောင်ကချာဟာဒီကောင်ကချာဟာဒီကောင်ကတွေ့ဟာမိလီလောင်ဟာမိလုံးကြီးတွေကိုထဲကြဟာအော်နော်နော်ဆင်ကျုံးဘက်ကိုနောက်ကျသူအဓိကဖြစ်သွားတာဆင်သူ့နံပုံကြီးကဆင်ကျုံးတဲကိုဒီကောင်ကစစ်လေကြီးတွေကမိမောင်းကြီးတွေနဲ့ပစ်လာတေဦးကရဲမှာတွေ့ပါလိမ့်မယ်နော်အဲ့အဲ့ရတယ်မြင်အောင်နေဗျနော်အဲ့ရတယ်မြင်အောင်နေအဲ့တော့ဆင်းနေဆင်ကျုံးနေပေါ်မှာမိမိတွေလောအဲ့ဒီမှာဆင်းနေလန့်ပြန်ပြီးတော့အကုန်ထွက်ပြေးအဲ့ဒီမှာတိုက်ပွဲကရှုပ်ရှက်ခါဟိုဘက်ကရမတီလက်ကြဒီဘက်ကရမတီလက်ကြမလူပါတဲ့ဓာဆွဲကန်တီတီမှာမိပြားစီမှာဓာဆွဲကန်အကုန်တမိန်ကလည်းဘာလို့အဲ့ဒီမှာသူ့လက်ထဲဘာပဲဆောက်သွားပဲရှိတယ်ဘုဘူးဆရာလေးကကြောက်စက်မှာအဲ့ဒီဆောက်သွားတဲ့သူတွေတိုက်မယ်ဆိုပြီးတော့တော့မလူပါမင်းသူ့သခင်မလူပါမင်းသူ့သိမ့်မြန်လို့လားရှင်ပြီးတော့ကိုလိုက်ပြီးတော့ကာဝယ်ဆောက်ရှောက်မယ်ဆိုတော့ခြားလူရကုန်လေးများထားတာဓာတ်လာတယ်နဲ့ပါဆိုသူဆောက်သွားလေးကင်ပြီးတော့မလုပ်အောင်လည်းမသိစစ်လည်းမလိုက်တော့ဘီမင်းလိုက်ကောင်းဆိုတော့နေလိုက်နေတာအဲ့လူနဲ့တိုက်ပွဲတဲ့ဆုဆက်ခတ်ပါဗျာကျွန်တော်သေဦးဖို့တာအများကြီးပေါ့အဲ့စင်နေလည်းအကုန်လုံးဒေါ်သာဖြစ်မီးလောင်သူ့ရဲမက်တွေထိုးချီနင်းသက်ဆိုရင်ထိုးနောက်ထပ်မင်းကတွေ့ရမင်းအကုန်လုံးဖောက်ထွက်ဆင်ကျုံးလည်းပောက်ပြက်ပျက်စီးသွားကျိုးပောက်ပျက်စီးသွားမြဲမဲမြင်သမျှအကုန်လိုက်ခုအကုန်လုံးဆုဆက်ခတ်ပြီးတော့ပြောရရင်တော့အဲသူ့နာဘုမနူပါမင်းဘယ်တော့မှမသိတော့ဒါပေမဲ့သူ့နာဘုံကြီးနေမီတစ်ခုလုံးကတော့အစိကြီးတစ်ခုလုံးကတော့ပျက်စီးသွားပြီမိလောင်လာတွေရော
sini ni ni si dah lo. Yang mana kena mieni aku bili bili lo. Aku orang susah khabir lo tayuai ha. Kena lah. Turia awam apa kan? Nenek lu lo pelajar pelajar apa? Di nan dogu be, kita dah nan dogu be. Wanita leh apa si lo? Luar leh biasa. No. Belu luar, air lu pilih aje mah. Turia awam apa leh? Tu jawab lo. Mereka na bumi awam ni cipta si bihe. Luar pilih aje mah. Tapi orang ni bawa apa lo? Ming kua orang ni tengen tu. Ha, belum aje lo. Nanti saya sedih deh. Tambah riba sedih. Seni orang mieni orang cipta lah. Tolong saya, tu je awak. Ia macam, ibu nak tahu apa sih? Air mah, tujuh belas no. Sebuah desi lo jangan mesti mampiran no. Jangan ye ye cara apa mami lo. Air mah, kena tambah riba tadi ya. Kena ligora tadi tu. Nain, piak piak ni. Kau orang kain tu lagi, nain kau orang ni siung tu lagi. So, dah menua piak. No, no mah. Dah hari ni menua lagi mami ni. Tapi ni, ni apa? Ye mah dia tu ilalu. Ayo aku halal. Mungkin le, tanya ni, tapi ni le mimin. Belum fikir le. Kau mungkin apa kurang? Dia awam aku. Dia awam. Ni yang ni mungkin tu, kau awam. Lain tu, langgu jadi gua cari, bayang ni. So bayam apa? Langgu jadi ni solo ama mana? Di langgu jadi ni ni solo. Pakai lu mian. Dah macam mungkin apa? Jangan solo ni berlebih dua lepas ni, biasa lah sih. Ayah malu, luar ni ada ku, so teri dok, tuh simbol. Luar awam aku menua ku nai, ayah tuh dia nai. Nampak ni ada di luar di show me boy, tawar, pidoi, boleh. Luar awam aku, luar dia ada insi me yang jasung lagi. Lagi kau ni si orang tu mana pikul. Dah macam tu nak punya lor, paham aku, biang kau tu melayar le, cini jawab. คนละเส้นเส้นมีเรื่องนี้เล่าในเป็นเรื่องเล็กๆบางสิ่งเด็กคนละทำไมชุนเรื่องไม่มาละอยู่เรื่อยๆยาวไปตัวไปบูดาเส้นดูเรื่องนี้ซะจะยืดอะไรก็ให้เปียบาลีช่วยโอ้โหนู่นนั่นนั่นเปียอันนี้ทายองค์นู่นนั่งยังมีอะไรสิ่งอะไรเนี่ยน้อยทำไม่ก็น้องๆพี่มีมีอะไรมาดูว่าอู้ต้องมาไปรู้ไปดูการตัวมันอยู่เลย นอนเล่นที่มันในลมยาเราดีไม่ว่าเป็นลมมากกว่าพัสดุลมยาเราเพียงเกาลมยาเราจะได้พิจารณาวิเออเล็กแค่ว่าตัวมันนี่เนี่ยพันธุ์ผู้เป่าหนูว่าสกาวหนูว่าเปล่าเราไอ้มาไล่ลาไล่ลาปีรอมีกบายเอาเดบบอกเนี่ยเดี๋ยวจะว่าเนาะมีกบายเอาดอกที่ใจบัวกันอย่างเช่นสามีเราต้องเอาชีวิตเนาะพูดอะไรมีกบายเอาดอกเราจะมาเรียนมาเรียนที่นั่นในเดมหนูว่าเรียนน้ำเพียรีเด ต้องมีกูเรียนอุซิบิโลคนนั้นมันว่าเพียรเดมเอ้ดูเลวเลวสารีบาชิมุริบารีเนี่ยไอ้มาคิดว่าท่านนั่นหรอมาดูรายละเอียดเวลาสิกันอารมณ์เปียสิทธิ์วาจาบีแต่ว่าแม่ตัวนั้นผมอัตติจะคุยหรอแต่บริบาลมาลาบีพิจิตรนี่มีสุราอนุทานอุรังจูเลยมันว่าบาร์คงอันเบียวเนาะมาไล่กูแต่การนี้บีรอมาไล่กูเนี่ยว่ามันนิ่มเองตัวเอลูกเยอะท่านไปเจ้าเนี่ยสุราเลย ตัวนั้นผมว่าจำบริบาบมาเสมาบีว่าเวนัยยะว่าเราไม่ติดว่าผมเพราะฉะนั้นตัวนั้นผมว่าบริการโดยมันก็ปั้นเสมาบีนยาเชนี่ก็คอลาบีรอไอ้มาสักครั้งยี่ตุกมาทายรอไอ้มาตัวนั้นผมว่าบริบาบจีบเลยสักทีอ่ะเพียงนอดีนุบีเนี่ยเดียวจำบริบาบมาสร้างมือบีรอจำบริบาบกังลาดีก็ไอ้ตะทงลาดีกูตะทงก็เปลี่ยนใจอยู่นะตัวนั้นผมว่าบริการปีนี้ยาอยู่บีรอ เปียสันปีนี้อะไรพัลเล่พี่รู้อะไรมาพยายามสิ่งที่มีให้บอกอะไรตัวนั้นผมมีเลี้ยงเนี่ยจำบริบาลเลี้ยงเนี่ยนักขุปองทะเลเอ็มันทุกเจ้าเลยสายสื่อที่พยายามมาทุ่มบอกอะไรสัตว์ติโนเมนนะจ้าสุตัวบอกทำไมจังเลยสัตว์ติโนเมนจังจะคุยกับก้อนสัตว์ที่เดียวสายเสียสายสื่ออยู่ท่าบีบบาลูท่าเลยสุดแล้วมนุษย์เป็นอะไรกันสัตว์ที่คนอ่ะพยายามจะบีบอะไรมา คนละตั้มยิ่งขอรู้แล้วผมมีดารีเนี่ยอุปบังขอเลยจำปริบัติตรงนี้ก็ว่าจะดูเลยเนี่ยเนี่ยก็เลยชี้ใจตัวไปจริงๆในคำพูดอะไรเนาะชี้ใจตัวไปแล้วอะไรชี้ใจอะไรตั้งมือก็เนี่ยในโรแมนติกบอกอย่าสั่นผ่อนใจปีรอมาพารู้ใจเลยสุดตรงนี้เราได้ชี้ใจด้วยจนว่าที่มันเนี่ยเนี่ยเนี่ยมีอะไรมาตีอยู่เฉยๆเราอะไรมาตีอยู่ที่ตั้มยิ่งอ่ะบังคับ
တမ္ပတိပနာမည်ကိုခံလိုက်တယ်မောင်ယူပဥပံကမြင်းကဘာဟိုရင်မြင်းကဘာရွာသူနာမည်ကိုခံပြီးတော့ဥပံကဘာပြလိုက်လဲနာမည်ကပြောင်းသွားဥပံလည်းသူ့နာမည်ကိုပြောင်းလိုက်တယ်မိပန်ထာမောင်မာကမိဆိုတာလေးပါတယ်လေအများအားအဲ့တော့ဥပံကမိပန်ထာဖြစ်သွားတယ်တမင်ကမောင်ယူပဖြစ်သွားတယ်ဘယ်လောက်ချစ်ကြလဲဆိုတော့ဘယ်လောက်ကြောင်ချစ်သွားလဲဆိုတော့ဒါကြောင့်ဟိုရင်ပေါ့မွန်တိုင်းသားပကံမြင်းဝါတိုင်းသားချစ်ကြည်ပေါ်နေတဲ့ဖော်ကျူးတဲ့သဘောပေါ့ဗျာနော်အဲ့လိုဖြစ်စေချင်တာပါเนี่ยเอาชื่อนามเบอร์ไล่ไปงามองอยู่บ่ต้องไม่หมดหรอกมีอุบัติหมดหรอกมีมีปัญหารู้เนี่ยไอ้มาสิ้นปีตัวได้รอบสุดมาดีวุฒิของเราบาเนี่ยปองตื่นเลยเลยสรแล้วรอบสุดสภาก็มนุษย์พระอิศรีมาเซเลตาญาติมิ้งกบาอิลิบูเรไนตื่นๆเย็นๆล้วนล่ะดิอลุสงพี่อ่ะขัดทีนเนี่ยปัดเสร็จตรงเงแก้นดูดิฉุ่งยิ้มอยู่ที่ละชิงคันซ้านได้อ่ะพี่ชูญู1998มัด20ตะนินล่ะကျွန်တော်ကတော့ရှိခုနေမှာရေးတာအင်္ဂါဒီပတ်ချစ်သူထွက်ပြီးနောက်တနေ့မှာရေးတဲ့ဝတ္ထု80မှာထွက်လာတယ်ပထမအကြိမ်ဆိုတော့သမိုင်းနောက်ခံဝတ္ထုကိုကျွန်တော်ဘယ်လောက်ယူသွတ်ပြီးတော့ဘယ်လောက်ထိအောင်အထုတ်လဲဆိုတာဟိုကျွန်တော်ဟိုဝတ္ထုရအကောင်စားကြီးပါညာပြောတာမဟုတ်ဘူးเนาะကျွန်တော်မနေ့ကပြောခဲ့တဲ့ညီကုန်းလေးပဲပြန်ပြောပါမယ်အချက်လက်ရသော်တော့ရေးဖွဲ့မှုရသော်တော့အတတ်ပညာရသော်တော့ရသသဘောရသော်ကျွင်းချက်တွေအများကြီးရှိကောင်းရှိပါလိမ့်မယ်သို့တော့ပေတော့မှလုံးတမ်းမရပါစေရနာအရာမမှားပါလိပ်ပြတ်တတ်ပါလေဆိုတာလေးပဲကျွန်တော်ထပ်ပြောချင်ပါတယ်ကဲစာချစ်သူမိတ်ဆွေများကြားမှာရှင်လန်းကြပါစေညီချင်းချင်းကြပါစေကျွန်တော်ထပ်တွေ့ကြအောင်ပါเนาะတခြားဆွေးနွေးခံလေးနဲ့တခြားပြင်ပြတွေ့ကြအောင်เนาะကဲကျေးဇူးတင်ပါတယ်ဗျာ